နောက်တစ်ခုကငွေချင်းနဲ့ပတ်သက်လာရင်အရင်ကောင်းတဲ့ mindset တစ်ခုအဲ့ဒါပါလဲဆိုတော့ငွေကြီးကိုတန်ဖိုးထားတတ်ပါစေဒါကတော့ဂျပန်နိုင်ငံမှာရှိတဲ့အချမ်းသာဆုံးပုဂ္ဂိုလ်တစ်ဦးဖြစ်တဲ့ဂျပန်နိုင်ငံရဲ့ Warren Buffett ကနေပြောခဲ့တဲ့စကားဖြစ်ပါတယ်ဂျပန်နိုင်ငံရဲ့ Warren Buffett ကပင်စားခြင်းခံရတဲ့သူကပြောတာသူကဘယ်လိုပြောလဲဆိုတော့ငွေကိုဝင်လာတဲ့ငွေကိုလည်းကျေးဇူးတင်ပါအငွေဝင်လာရဆိုလို့ရှိရင်လည်း thank you many ဆိုပြီးတော့ငွေကိုကျေးဇူးတင်တတ်ပါစေအချိန်ထဲမှာပဲငွေကိုသုံးမီဆိုလို့ရှိရင်လည်းသူ့ကိုဥမာ coffee တစ်ခွက်တောက်လိုက်တယ်ဆိုလို့ရှိရင်လည်းပေးတဲ့အချိန်လေးမှာပဲအော်ကျေးဇူးတင်တဲ့ပတ်စံလေးငါ့ကို coffee တိုက်လို့ဒီပုံစံမျိုးလေးနဲ့ပေးပါအဲဆိုရင်မိတ်ဆွေမှာပို့ပြီးတော့မှငွေဒီပျော်လာပါလိမ့်မယ်ဒါဆိုရင်သူ့ရဲ့အပေါင်းပါတယ်အများကြီးပါလာပါလိမ့်မယ်